မင်္ဂလာပါခင်ဗျာ VOA TV Magazine စီစဉ်ကကြိုဆိုပါရစေ2015 August 30ရက်တနင်္ဂနွေနေ့ VOA TV Magazine စီစဉ်ကို Washington DC ကနေပြီးတော့ထုတ်လွှင့်ပေးနေပါပြီရှင်ရေပေးထံကိုစိုးစိုးဝါးဝါးထခံထားရတဲ့မကွေးတိုင်းကကြွေးရည်မှာအခုအချိန်ထိကိုပြန်လည်ထူထောင်ရေးဘက်ကိုမလှည့်နိုင်သေးဘဲနဲ့နေ့တတူကစာရေးတောက်ရဲ့အစဉ်ပြေးရေးကိုပဲအာရုံစိုက်နေကြရပါတယ်စာဝင်နေရတော့အဓိကပဲကျုံရတာပေါ့လယ်လေးဆိုလည်းစိုက်လို့မရတော့ဘူးလေစာဝင်နေကျုံရတာလယ်လေးကြတော့ကိုယ်လုံးပါသွားတော့ဒီဟာစိုက်ဖို့ဆိုလည်းစိုက်လို့မရတော့ဘူးဒီလိုတို့မှာဒီကတော့ဒီစာဝင်နေရေပြန်ကျသွားတာသတင်းနှစ်ပတ်လောက်ရှိပြီဖြစ်ပေမဲ့လည်းစိုက်ပျိုးမြေတွေဆုံရှုံစာဝင်နေရဲ့အကူအညီတွေလိုအပ်နေတဲ့မကွေးတိုင်းဘက်ကရွာတွေရဲ့အခြေအနေတွေကိုတော့မြန်မာတခွင်စီစဉ်ကနေသိရမှာဖြစ်ပါတယ်ဒါကဒေါက်တာတန်းစော်တင်ဆက်မဲ့လူလူနဲ့ကျမကြီးစီစဉ်ကြရင်တော့သွားနဲ့ကရွေးကျမကြီးကိုဂရုတစိုက်ရှိဖို့ဘာကြောင့်အရေးကြီးသလဲဆိုတာသိရပါမယ်ရှင်ကမ္ဘာနေရာသမထူးခြားတဲ့နေရာတွေစီခေါ်သွားပေးနေတဲ့ကမ္ဘာတလောခီးသွားစီစဉ်ကြရင်တော့ပြည်ထောင်နိုင်ငံနောက်ပိုင်းကထူးခြားတဲ့အပန်းဖြေဥယျာဉ်ကြီးတစ်ခုစီကိုသွားကြမှာပါလူမှုရေးနိုင်ငံရေးအခြေအနေတွေကိုသိရောက်ထားတဲ့အမှုပညာလက်ရာတွေကိုမြင်ရမယ် Dismanland အပန်းဖြေကွင်းကြီးစီကိုသွားရမှာဖြစ်ပါတယ် online ပေါ်ကနေလိုချင်တာတွေကိုမာယူဝယ်ယူလို့ရတယ် online shopping လုပ်တာနဲ့ပတ်သက်ပြီးကွဲပြားနေတဲ့အမြင်တွေကိုမတူတာလေးတွေစီစဉ်မှသိရမယ်အပြင်ပြီးခဲ့တဲ့တစ်ပတ်တည်းထူးခြားဆန်းပြားတဲ့သတင်းတွေကိုလည်းကြည့်ကြရမှာပါခင်ဗျာမြန်မာနိုင်ငံတော်ကရေကြီးခဲ့တဲ့အထဲစိုးစိုးရေပေးထန်ခံခဲ့ရတဲ့မကွေးတိုင်းတစ်ဝိုက်ကနေရင်းနဲ့ကျေးရွာတွေမှာစားရည်တောက်ရည်ခက်ခဲတွေနဲ့ရင်ဆိုင်နေကြရပါတယ်ရေပြန်ကျသွားတာသတင်းနှစ်ပတ်လောက်ရှိသွားပြီမဲ့ပြန်လည်ထူထောင်ရေးဘက်ကအာရုံမစိုက်နိုင်သေးဘဲနေ့တတူကစားတောက်နေထိုင်ရေးအခက်အခဲမဖြစ်အောင်ကြိုးစားနေကြရတာပါစိုက်ပျိုးလျာမြေတွေပါဝင်ပျက်စီးဆုံးရှုံးမှုများခဲ့တဲ့မကွေးတိုင်းဘက်ကရွာတွေကိုမြန်မာတခွင်စီတင်ကနေကိုထက်အောင်နဲ့တူသွားပြီးဘလောက်အကူအညီတွေဆက်ပြီးလိုအပ်နေသလဲဆိုတာကိုလေ့လာကြအောင်ပါခင်ဗျာဇူလိုင်လနောက်ဆုံးပတ်လောက်ကစပြီးတော့မိုးကြီးရေရှမ်းမှုတွေကြောင့်ရေပေးတံခံခဲ့ရတဲ့မကွေးတိုင်းဒေသကြီးစေတုတ်တရာမြို့နယ်ဘက်မှာတော့အခုချိန်ထိစားဝတ်နေရေးအကူအညီတွေလိုအပ်နေဆဲဖြစ်ပါတယ်။ပွင့်တောင်နဲ့ငလဲကြီးရွာအပါဝင်စိုက်ပျိုးမြေတွေဆုံးရှုံးသွားတဲ့ကြီးရွာအများစုကပါဆန်နဲ့အစားတောက်တွေလိုအပ်နေဆဲဖြစ်တယ်လို့ဒေသခံလူတွေကပြောဆိုကြပါတယ်။စားဝတ်နေရတော့အဓိကပဲကျုံရတာပေါ့။လယ်လေးဆိုလည်းစိုက်လို့မရတော့ဘူးလေ။စားဝတ်နေရကျုံရတာ။လယ်လေးကြတော့ကိုယ်လုံးပါသွားတော့ဒီဟာစိုက်ဖို့ဆိုတော့လည်းစိုက်လို့မရတော့ဘူးဒီလိုတို့မှာဒီကတော့ဒီစဝင်နေပဲပါကျန်တာတော့အမှမမလို့ကျွန်တော်တို့လက်မညင်ရွာဒီအင်ဂျီ185အင်ရှိပါတယ်ကျွန်တော်ဒီစရုပ်တရားမြို့နယ်ကနေဒုက္ခရေပေးတဲ့ဒုက္ခအနေဖြင့်ဆံဝေးခွဲခြားပေးမယ်ဆိုရင်ကျွန်တော်ဒီဘက်ကရေပေးကယ်ဆယ်စရုပ်တရားမြို့နယ်မှာထိုင်ပါတယ်ဘဘကိုပေးလိုက်တာလေဆံရှစ်ပြည်ပဲရပါသေးတယ်ကျွန်တော်တလားတောင်မရနိုင်ဘူးတိမ်အောင်စုမှာအလုံးကကျွန်တော်တို့ရှီရမလုံလောက်ဘူးကျွန်တော်တို့ပထမလူကြီးဆန်3ပြီစီအဲ့လောက်တော့ရတယ်အလောက်ကလေးပဲရတယ်ဆန်3ပြီရစီတဘူးစီဘူးဆိုဘူးတိတိလေးတွေပေါ့အလားလေးပဲရတယ်ကျွန်တော်ရှီရဒါပေမဲ့ကျွန်တော်ရှီရလည်းနောက်ကျတော့လို့နေမှာပေါ့ကျွန်တော်ရှီရတော့တနိုင်ငံလုံးနှိပါရီပေးတင့်ခဲ့တာကြောင့်ပြည်တွင်းပြည်ပကအလူရှင်တွေနဲ့နိုင်ငံတကာကပါအားတက်တဲ့အကူအညီတွေပေးခဲ့ကြပါတယ်ဒါပေမဲ့အလူရှင်အများစုဟာတောလာရလွယ်တဲ့ဒေသတွေနဲ့ရေမြုပ်တဲ့ကြေးရာတွေကိုအဓိကပေးလို့ကြတာပါအစာအုံနဲ့လူနေအိမ်တွေရေပေးအနေနဲ့မကြုံရပေမဲ့လေယာမြေအားလုံးပျက်စီးဆုံးရှုံးခဲ့တဲ့ရွာတွေကတော့လက်ရှိအချိန်ထိထိရောက်တဲ့အကူအညီတွေလိုအပ်နေဆဲဖြစ်ပါတယ်။ရေပေးတဲ့ဒုက္ခပြည်သူများအနေကိုကယ်ဆယ်ပေးတဲ့နေရာမှာလည်းပဲကျွန်တော်တို့လက်ပံချင်းရွာအထက်ဘက်ပိုင်းဒီတောင်ကြချောင်းရီကြားတဲ့ရေရော့ရော့ချင်းကျွန်တော်တို့ကလမ်းမဆက်သွေးခက်ခဲတဲ့အခါကျတော့ဒီဘက်မှာလည်းပဲကျွန်တော်တို့မာယာကာရဲ့မြို့နယ်ဦးစီးမှုရဲ့ဝန်ကြီးချုပ်ထမကျွန်တော်တို့ရွာစရင်မပါပါဘူး။အမှန်တကယ်တော့ရွာတော့မမြုပ်ပါဘူးအခုကဲဆိုကျွန်တော်တို့လေယာမြေလုတ်ကင်ပိုင်စားတော့ရှိတဲ့ကျွန်တော်တို့လုပ်ငန်းခွင်အကုန်လုံးမျောပါသွားပါတယ်တောင်ကြချောင်းရင်တည်းမျောပါသွားတာပါခဏလေးမျိုးပို့တယ်ခဏပြန်ကြတာမဟုတ်ပါဘူးအခုချောင်းတွေကြီးကျနေကြတာရေမနစ်ပေမဲ့စိုက်ခင်းပြူခင်းအားလုံးရေနဲ့ပါသွားတဲ့ရွာတွေကိုလည်းဆရာမတို့ကရေပေးတင်တဲ့ရွာလိုပဲတတ်မှတ်ရပါတယ်သူတို့ကလည်းဒါစိုက်နိုင်ပြိုးနိုင်မှုအတွက်3လလောက်သူတို့အချိန်ယူရမှာဖြစ်တဲ့အတွက်သူတို့လေးလာကြည့်တဲ့အခါမှာရက်20အစိတ်စာလောက်ပဲသူတို့မှရှိပါတယ်တဲ့အဲ့ဒီရဲ့ဟိုဘက်ကသူတို့ဘလို့ရက်တရမှန်းတောင်မသိတော့ပါဘူးဆိုတော့ဒါတွေကိုလည်းအမဟိုကြည့်နေလို့မဖြစ်ပါဘူးသူတို့စိုက်နိုင်ပြိုးနိုင်တဲ့အချိန်အထိရအောင်အမတို့ကပတ်မိုးပေးရမှာဖြစ်ပါတယ်ဒါမှပဲအားလုံးအဆင်ပြေမှာပေါ့နော်ကြီးရနေပြီသူတို့ချို့ကတော့လိုအပ်တဲ့အကူအညီတွေရရည်အတွက်စေတုတ်ရမျိုးကိုကုန်းတတန်ရေတတန်နဲ့ခက်ခက်ခဲခဲရောက်နေကြရတာပါဒီပြန်ကြသွားတာရက်တစ်ပတ်နှစ်ပတ်ကျော်ကြာနေဖြစ်ပေမဲ့ကြီးရွာအများစုကတော့ပြန်လည်ထူထောင်ရေးလုပ်နေတဲ့လက်တလောစားဝတ်နေရေးကိုပဲအာရုံစိုက်နေကြရဆဲဖြစ်ပါတယ်
အစိုးရကပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်တချို့ကြီးရွာတွေကိုမျိုးစဘာတွေနဲ့အိမ်နောက်စုဆင်းရှိတဲ့သူတွေကိုတအိမ်နောက်ကိုတသောင်းချက်စီပေးနေပေမဲ့အားနည်းမှုတွေရှိနေသေးတယ်လို့ထောက်ပြပြောဆိုကြပါတယ်။အားတော့တိတ်မရဘူးကိုသားရဲ့ဒါပေမဲ့သူတို့လည်းသူတို့နီးသူတို့ဟန်နေတော့သူတို့လုံးကြပါတယ်။ဟာသူတို့မှလည်းဟိုဘက်မှာအုပ်ချုပ်ရေးလိုင်းကကိုင်းတဲ့အဖွဲ့အစည်းရှိပါတယ်။ဒါလှူဒန်းတဲ့ဟာတွေကိုသူတို့လည်းသူတို့နီးနဲ့ဖွဲ့ချမ်းလှူဒန်းပါတယ်။ဒါမဲ့စောစောကပြောတယ်လို့ပေါ့သူတို့ကအင်းအောင်စုဇာနဲ့သွားတဲ့အတွက်တကယ်ဘေးတင်ပြီးတော့ရေနှင်းမြုပ်ပြီးတော့မရတဲ့သူတွေကနင့်နာမှုလေးတွေတော့ရှိပါတယ်အခုမျိုးစဘာတွေဒီနေ့စဝင်နေတယ်ပြောတယ်ဘယ်အနားမှာသွားစိုက်ဖို့လဲလို့ကျွန်တော်တို့မေးရစိုက်ဆရာမြေလည်းနေရာမရှိဘဲနဲ့မျိုးစဘာဝယ်တော့ဒီမျိုးစဘာကိုတောင်းသူတွေကကျွန်တော်တို့ကဘာလဲဆိုဖွက်ချက်ပြီးလှော်ပြီးမှစားဖို့အပြင်တခြားဘာမှတော့လုပ်လို့ရမှာမဟုတ်သေးဘူးတဘောဝဘေးရန်ရဲ့အကြောင်းဖြစ်ပေါ်လာနိုင်တဲ့ထိခိုက်ပျက်စီးမှုတွေကိုရပ်ပအောင်ဘေးရန်ရဲ့ဆိုင်ရာလုပ်ငန်းတာဝန်တွေကိုထိရောက်လျင်မြန်စွာဆောင်ရွက်ဖို့နဲ့တဘောဝဘေးရန်ရဲ့ဖြစ်ပေါ်လာရင်လည်းအရေးပေါ်တုံ့ပြန်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုထိရောက်စွာဆောင်ရွက်နိုင်မှုအတွက်2013ခုနှစ်ကပြည်ထောင်စုလွှတ်တော်မှာအမျိုးသားတဘောဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေကိုပြဋ္ဌာန်းထားပြီးတော့လက်ရှိအချိန်မှာဒုတိယသမ္မတဦးညံထွန်းကဥက္ကဋ္ဌအဖြစ်ကြီးမှုဆောင်ရွက်နေတာပါဒါပေမဲ့ဇူလိုင်လလလဲလောက်ကလေးကဖြစ်ခဲ့တဲ့မိုးကြီးရေရှမ်းမှုတွေမှာတော့အစိုးရကတည်င်းအချက်လန့်ပေးမှုအားနဲ့တလို့ပြန်လည်ထူထောင်မှုလုပ်ငန်းတွေမှာလည်းနှောင့်နှေးမှုတွေရှိနေသေးတယ်လို့ရက်ဖက်လူဖွဲ့စည်းတွေကဝေဖန်ခဲ့ကြပါတယ်။ကြီးရရေးစီကိုတက်ဆိုင်ရမြို့နယ်တွေစီကအစိုးရတာဝန်ရှိသူတွေလာရောက်ပြီးတော့အကူအညီတွေပေးမယ်လို့ပြောဆိုပေးမယ်လဲရောက်ရှိမှုအားနဲ့နေသေးတယ်လို့ဒေသခံတွေဖြစ်သူပုဂ္ဂိုလ်ဖြူကရင်ဆွပါတယ်။အုပ်ချုပ်မှုတွေတော့ကျွန်တော်အားတော့သူတို့အုပ်ချုပ်မှုကကျွန်တော်တင်ပြတာပေါ့ကျွန်တော်တောင်းတဲ့သမားတင်ပြတော့သူတို့ကမပြောလဲဆိုတော့ကဲဒါကျွန်တော်တို့အဲ့လိုတင်ပြတော့ကျွန်တော်ရှိရဘယ်လက်ဖွဲ့ရတော့ဗနေကပြစီပါတယ်ဘာဆဲတွေပါပါတော့တာပေါ့ကျွန်တော်အဲ့လိုပြောပြတော့ကျွန်တော်ရှိရပြောတယ်သူကအေးအဆွေရင်းနဲ့ကဲတယ်ရတယ်တဲ့သူကဘာစက်ကိုတော့အကူညီပေးမယ်ပေါ့စီဒီပါကြီးကြတော့မရဘူးတဲ့ကျွန်တော်ကြဒါပေမဲ့ကျွန်တော်တို့ရှိမှာငှားဘူးပါတယ်ကျွန်တော်ဆဲလေဒီပါတွေပေါ့ကျွန်တော်ရှိတော့ငှားဘူးတဲ့အဲ့တခြားရွာတွေငှားဘူးကြတယ်အေးဘန်းနေရာကြီးဆိုရင်လဲအာသူကတနာကြီးကိုကျွန်တော်တို့အသိမ့်ပေးရတယ်အဲ့တသိမ့်ဆိုတော့ကျွန်တော်တောင်းသူရအဆင်ပြေဘူးအဝင်းနေရမှာအလိုလိုမှကျွန်တော်တို့မှတောင်းသူပြရလေတွေပါသွားတော့ကျွန်တော်တို့ကအဲ့ဒါကိုလည်းအဆင်ပြေဘူးသူတို့ကပေးမယ်ဆိုပြီးတော့အခုတည်းမပေးတော့ဘူးဒါပြီးကျွန်တော်တို့ရဆက်ရမယ်ဆိုတဲ့ဒီကလည်းပြောတယ်အဲ့ဒီအုတ်ချင်းမှပြောသွားတယ်ရဆက်ရတဲ့ဒီကလည်းကျွန်တော်တို့စပားပေးမယ်ပြောတယ်စပားလည်းမရဘူးအဲ့ဒီခက်ခဲဖြစ်တယ်ရုပ်သက်တန်၄00ကျော်ရှိနေပြီဖြစ်တဲ့စစ်တပ်ရဲ့ပုံမှန်လူရှိပြီးအနေကိုနှစ်ပေါင်း150ကျော်အတွင်းကျွန်ပြခဲ့တယ်ပစ္စည်းဆုံးရှုံးမှုများတာကြောင့်ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလည်းအချိန်ယူတည်ဆောက်ဖို့လိုနေတယ်လို့လူငယ်ကွန်ရက်အရက်ဖက်လူဖွဲ့စည်းကကိုဝင်းမြင့်ထွေးကအကြံပြုပါတယ်။ကျွန်တော်တို့မျိုးနယ်မှာပြန်လည်ဖော်ထုတ်ရမှာနှစ်ပိုင်းရှိပဲ။တမန်ကြောင့်နစ်ပြီးရမှာနုံးတင်မြေနုပြီးရမှာတဲလီဖုံးသွားတဲ့မျိုးဖော်ထုတ်ရတာရှိမယ်။နောက်တစ်ချက်ကတောင်ညာချောင်းရီတိုက်စားသွားတဲ့လေယာဉ်မြေတွေပစ္စည်းသွားတဲ့အပိုင်းရှိမယ်။တောင်ညာချောင်းတွေတိုက်စားသွားတဲ့လေယာဉ်မြေတွေကကြောက်ခဲတွေကလဲတွေအလုံးဖြစ်သွားပြီဖြစ်တဲ့အတွက်အဲ့ဒါတွေကိုကျွန်တော်တို့တစ်ချက်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဟာတွေကအစိုးရကဘလောက်ပဲကူညီကူညီအဲ့ဒီနေရာတွေကလေယာဉ်မြေပြန်ဖြစ်ဖို့အတွက်၃နှစ်လောက်အချိန်ယူရလိုက်မယ်။အဲ့ဒါတွေအတွက်ကတော့တော်တော်စိုးရိမ်စရာဖြစ်တယ်။နောက်တစ်ခုတော့အလုံးကိုပြောချင်တာကနိုင်ငံတကာအကူအညီတွေကိုလည်းကျွန်တော်တို့တော့ချိတ်ဆက်နေတယ်။ဒီတိုင်းအနေထားနဲ့ဆိုကျွန်တော်တို့မြို့လေးကဆက်လက်ရပ်တည်လို့ကောင်းတော့မယ့်အနေထားတော့မဟုတ်ဘူး။မြို့ပြစီမံကိန်းတကြီးတစ်ခုတော့အကောင့်ထဲပို့ဖို့အတွက်ကျွန်တော်တို့ကလူလူအနေနဲ့စီယုံရလိုက်မယ်။တိုင်းနယ်ပြည်နယ်12ခုမှာရေပေးအနေအချောင်းလူရဲတန်းခွဲကျော်ရေပေးတင့်ခဲ့ပြီးတော့လယ်မြေဧက9သိန်းပျက်စီးခဲ့တယ်လို့ဆုံးရှုံးမှုတန်ဖိုးကျပ်165ဘီလီယံလောက်ရှိတယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။သမနာဦးသိန်းစိန်ကဇူလိုင်လ31ရက်နေ့မှာအရေးပေါ်ကြေညာခဲ့တဲ့တိုင်းနယ်ပြည်နယ်တွေကမှမကွေးတိုင်းမှာတော့လယ်ဧက9သိန်းနီးပါးထိခိုက်မှုရှိခဲ့တာပါ။လက်ရှိအချိန်မှာရေပြန်ကျသွားပြီမယ်လို့ရေပေးတင့်ပြည်သူတွေရဲ့အခက်အခဲတွေနဲ့ဆုံးရှုံးမှုတွေကိုထိထိရောက်ရောက်ကူညီလှုပ်ဆောင်ပေးဖို့အတွက်ဒေသခံတွေကတောင်းဆိုနေကြတယ်လို့အစိုးရအနေနဲ့လည်းပြည်내ထူထောင်ရေးလုပ်ငန်းတွေမှာအသုံးပြုဖို့ပြည်ထောင်စုတည်ထက်ရပုံငွေတွေကကျပ်တန်းပေါင်း24ဘီလီယံကိုပြည်ထောင်စုလွှတ်တော်ကခွင့်ပြုထားပါတယ်ခင်ဗျာ ပြီးတော့တင်ဆက်ပေးမယ်ဒီလူလူနဲ့ကျမ်းမာရေးစီစဉ်အတွက်ကိုဒေါက်တာတန်းစောဒီတပတ်စီစဉ်ထားတဲ့အကြောင်းမိတ်ဆက်ပေါင်းကိုတင်ထားအောင်ရှင်းဟုတ်ကဲ့မဆုမြတ်မုံခင်ဗျာဒီတပတ်ကတော့သွားနဲ့ကရင်ကျမ်းမာရေးအကြောင်းဖြစ်ပါလေခင်ဗျာသွားနဲ့ကရင်တန်ရှင်ရေးကိုပုံမှန်ဂရုတစိုက်မစစ်ဆေးဘူးဆိုရင်နောက်ဆက်တွဲကျမ်းမာရေးပြဿနာတွေရှိလာနိုင်တယ်ဆိုတော့ဒေါက်တာတန်းစောကလူလူနဲ့ကျမ်းမာရေးစီစဉ်မှာရှင်းပြထားပါလေခင်ဗျာသွားနဲ့ကရင်ယောဂါတွေဟာမကြာခဏကြုံတွေ့ရလေးရှိတဲ့ယောဂါတွေပဲဖြစ်ပါတယ်သွားတိုက်ပုံစနစ်မမှန်ကန်ခြင်းသွားတိုက်တဲ့အယူအဆလွဲမှားခြင်း
ตอนนี้กระเรียนจะมาอีที่ไกลสิเลยเลี้ยงจีนหรือพิลูปีจีนหรือเพียงตอนนี้กระเรียนใช้ยอการีกูพิบบอกกันได้จ้าว่าเลยตอนบุษยอการีเนี่ยตะพงยอการีฮะพิมพ์ยาเลยยอการีมิวซารีเรามาป่าวินีราเจ้าจุดเด่นก็เวทท้าวลู่เอเดลู่ดาวดาเตียงชูกาเปียกเกว่าเลยตอนบุษยอการีตะพงยอการีว่าเราเนี่ยต้องเสด็จมาสุดจังหวะนี้เสด็จเข้าเลยเดี๋ยวสิ่งเลยเดี๋ยวสุดเลยเนี่ย เมียรู้หมดเนาะเราก็เลยมาตอนนี้กรณีที่ส่งมาป่านนี้นี่สิเนี่ยแม่แม่ตัวใดเดนี่ยามาอ่ะพออ้าวตัวใดนี่กูต้องพิบีแต่ขาดใจเนี่ยนั่นไม่ใช่จะเอาแค่พ่อพ่อใจพี่ยามไม่รู้สูบอะไรซาซาปีนั้นเป็นลูกจีนบีเมย์ตอนนี้กูนั่งใจต่อมาแม่ใจพี่เมย์สุยเนี่ยตอนนี้กรณีสัญญาโยกอะไรกูถ่ายเลี้ยวโยกจะมาพิบาร์เลยสิเนี่ยแม่ตัวใดนี่ใช่ไหม เอาตัวเองที่สี่งงสี่ตัวนั่นรู้ใช่ไหมเราคันพ่อมาสาตัวมาอีช่วงนี้ที่ตัวนั่นใช่ไหมเนาะชุดเดลลงเกเรสาสารีกูมาจากขณะสาตัวเดลีท่านเนี่ยก็ยังสาตัวเนี่ยลีท่ารีฮาเลยตอนนี้กรณีสัญญาโยกอะไรพิพูต้องอาพิสิในนั่นเจ้าช่างจริงเจ้าบุลูเอเดลุตียาบาลเลยสิ่งนี้มันตัวใจนี้จริงตรง กูยังมองชูซาลาริกูช่างจริงจริงหนูเปลี่ยนเสียงวันนี้มาจากขณะสันต์สิสิจินฮาเลยตอนนี้กรณีสัญญาโยกอะไรกูกังวลเรื่องนี้มาอีกปีเลยสิเนี่ยบาร์เลยผมไม่อยากจะโน้ตที่คนละประตูสิ่งที่มันตอนนี้ได้เลยยี่ช่วงนี้ที่สาเลยเนาะช่วยมาสาวกันเกลี้ยช่วยชาวเมย์เนาะก็เสียงเนี่ย ตอนนี้กรณีเสียงเนี่ยนี่ผมเนี่ยยาตาสิสิเนี่ยผมมาสิสิเนี่ยเนาะไม่ได้เก็บเช็คกับแบรนด์เช็คกับเขาอันนั้นผมมาหมดตอนนี้นะคะเขาเราจะได้ตัวนี้กรณีตั้งชื่อเจ้ามามูไม่ใช่เงี้ยตัวบูซาจินตัวพงยองจินปีเตจินบ่าวนาพิจินนั่นลงยอกาพิจินซาเลยเราเสด็จยอกาเลยพี่บอกแค่ใจยานในนาเจ้า ตอนนี้กรณีตั้งชื่อมือกูก็ยุ่งใส่จ้ามาพี่บาร์เลยจะนอนแต่งตัวว่าเฮ้ยแม่สิมีอะไรดีดีเข้ากับบาร์ล็อกกี่ตัวสิเนี่ยเบลดอมเลยสอบเจ้าพี่บาร์ละกันเนี่ยดีดีเข้ากับดีบริเดนไงเงาใบมาชีเดียดี แบงค์เชียงกุ้งที่คุ้มสีตัวเมื่อกดินเทาเย่ที่บริเดนนั้นเงาใบมาชีเดียดีเวสเทิร์นซูเปอร์เมสเรสเซกัมยูมาดีทุกๆชาชาทีมบักแบงค์เชียงอุยจินที่คุ้มเพื่อนหาบาร์เร่ที่ลุงมุยนั้นไงเอเชนีเรโก้แต่ยอดหลังเบี้ยวเนี่ยบัจจีเรจามโมโลที่กบ้าจอร์เร่นุบจัญญาเชียงแบงค์สีพันธิธาราบะที่ดิสเมลันส์เรียแบงค์เชียงอุยจินเรมาแบงค์สีลูเว่ที่จะชาร์ทูจาร์เรนุบจัญญาเชียงเรพันธิธาร์เร่สันสันเบี้ยวนุบจัญญาได้ยาริโก้มีด้วยยามห
ပင်လယ်ကမ်းခြေမြို့မှာဖွင့်ထားတဲ့ Desmaland Theme Park အပန်းဖြေဥယျာဉ်ကြီးတဲ့ကိုဝင်လိုက်တာနဲ့တခြားအပန်းဖြေဥယျာဉ်ကြီးတွေနဲ့မတူတဲ့ထူးခြားမှုကိုမြင်ကြရပါလိမ့်မယ်။ Welcome. Welcome to Desmaland. Enjoy. စိတ်ပြက်လက်ပြက်ဖြစ်နေကြပုံရတဲ့အဲဂျူတွေရဲ့ဖော်ရွေမှုကင်းတဲ့ခရီးဥကြိုပြူတာကိုအရင်ဆုံးခန်းကြရမှာပါ။ပျော်စရာရွှင်စရာတွေအပြည့်နဲ့ Disneyland လို့အပန်းဖြေဥယျာဉ်ကြီးတွေနဲ့မတူအောင်ကိုတမင်ဖန်တီးထားတဲ့ဒီမှာတော့လက်ရှိကမ္ဘာမှာဖြစ်နေတဲ့အခြေအနေတွေလူမှုအတိုင်းဝိုင်းထဲမှာဖြစ်နေတာတွေကိုသယောထားတဲ့အမှုပညာလက်ရာတွေနဲ့နိုင်ငံရေးຫນွေတဲ့အမှုပညာလက်ရာတွေကိုမြင်ရနိုင်ပါတယ်။ Desmaland ဥယျာဉ်ကြီးကိုဖန်တီးထားတဲ့သူကတော့ကမ္ဘာကျော်ဗြိတိန်ကအမှုပညာရှင် Banksy ဖြစ်ပါတယ်။ Banksy ဆိုတာကတော့အင်မတန်မှထင်ရှားတဲ့ Street Artist တစ်ယောက်ပါ။နိုင်ငံရေးလူမှုရေးအခြေအနေတွေကိုထင်ဟပ်နေတဲ့သူ့ရဲ့ပုံတွေထင်မြင်ချက်တွေကိုကမ္ဘာတဝန်းကလမ်းတွေအဆောက်အဦနေရန်တွေနဲ့တံတားတွေပေါ်မှာတွေ့မြင်ရနိုင်ပါတယ်။modern အမှုပညာလောကမှာအင်မတန်မှနာမည်ကြီးလာတဲ့ Banksy ရဲ့ပကြီကားတွေကိုဝယ်ဆုတဲ့သူတွေဆိုရင်တကားကိုဒေါ်လာ5သိန်းကျော်အထိပေးပြီးတော့ဝယ်ကြတာပါအခုသူဖန်တီးထားတဲ့ Desmaland အပန်းဖြေဥယျာဉ်ကြီးထဲမှာလဲ Damien Hirst, Jenny Holzer, Jimmy Cordy စတဲ့နာမည်ကြီးအမှုပညာရှင်50ကျော်ရဲ့လက်ရာတွေကိုမြင်တွေ့ရနိုင်ပါတယ် Well I'm a massive fan of Banksy always have been and he's a hero of mine so to be part of this is fantastic ကျွန်တော်က Banksy ရဲ့အမဂန်ပရိသတ်ပါအမြဲတမ်းလဲအားပေးပါတယ်ကျွန်တော်အင်မတန်အားကြတဲ့သူလို့လည်းပြောလို့ရပါတယ်။ဒီမှာပါဝင်ခွင့်ရလို့တိတ်ကိုဝမ်းသာတာပါပဲ။ဒီနေရာကစိတ်ကူးခြင်းနဲ့အိမ်မက်ဆန်နဲ့ဟာတာမြောက်တယ်၊ရုပ်ဆိုးတယ်၊ဘန်စကီပြခြင်းနဲ့မြို့ပြဝင်းကျင်ကိုထင်ဟပ်စေတဲ့ကိစ္စတွေအားလုံးသိုပ်ပေါ်နေပါတယ်။ရိုယွင်းဟောင်းနှွမ်းနေတဲ့ရဲတိုက်ကြီး၊ပုံပြက်နေတဲ့ရေသူမှ
ရေထဲကျနေတဲ့ရေကစတဲ့လက်ရာတွေမျိုးစုံနဲ့ Desmaland ဥယျာဉ်ကြီးထဲမှာအနောက်တိုင်းရင်ကျေးမှုအရင်းရှင်ဝါဒဆင်းရဲချမ်းသာကွာဟမှုတွေကိုသရုပ်ဖော်ထားတဲ့လက်ရာတွေကိုမြင်ရမှာဖြစ်ပါတယ်။လက်ရှိဥရောပမှာပြဿနာကြီးတစ်ခုဖြစ်နေတဲ့ဒုက္ခသည်ပြဿနာကိုပြသထားတာမှလည်းမြေထဲပင်လယ်ကိုဖြတ်ပြီးတော့ဥရောပစီအသက်ဆုံးလာကြသူတွေရဲ့အန္တရာယ်ကြားကစွန့်စားမှုကိုပေါ်လွင်စေပါတယ်။သူဘသူဘဝဖြစ်တယ်ဆိုတာကိုအမြဲတမ်းလျှို့ဝှက်ထားတဲ့အနုပညာရှင် Banksy ကဒီ Desmaland ဥယျာဉ်ကြီးဟာအနုပညာပွဲတော်တစ်ခုရယ်ရွှင်စရာတွေနဲ့အနိုင်ဆုံးအဆင့်မင်းမဲ့ဝါရကိုပေါ်လွင်အောင်သရုပ်ပြထားတဲ့နေရာဖြစ်တယ်လို့ကြေညာချက်ထဲမှာဖော်ပြပြောကြားထားပါတယ်။အကောင်းဆုံးအနုပညာရှင်တွေရဲ့လက်ရာတွေကိုပြသထားတဲ့နေရာလို့လည်းဆိုပါတယ်။သူပြောသလိုပဲကြော်ကြားတဲ့ Modern Art အနုပညာရှင်တွေရဲ့လက်ရာတွေကိုတနေရာထဲမှာမြင်နိုင်ဖို့ကတိတ်တော့မလွယ်လှပါဘူး။I think it's the feeling should be that you're kind of a part of a really special event. သူဘယ်တစ်ခုတည်းရောက်နေလဲဆိုတော့ခံစားမှုမျိုးရလိမ့်မယ်လို့ထင်ပါတယ်။ဘာလို့လဲဆိုတော့ဒီမှာပြထားတဲ့အနုပညာရှင်တွေရဲ့လက်ရာတွေကိုတနေရာထဲမှာစူပြီးမြင်နိုင်တာရှားပါတယ်။ကြားတိုက်ဒီအနုပညာပြကန်းတွေမှာတော့တစုတစည်းတည်းမြင်ရခဲ့ပါတယ်။ဒီမှာတော့လက်ရာစုံအနုပညာတွေမြင်ရတယ်။အထူးသဖြင့်နိုင်ငံရေးနွယ်နေတဲ့ဖန်တီးမှုတွေပျော်ဖို့သက်သက်လှုပ်ထားတဲ့ဖန်တီးမှုတွေကိုမြင်ရနိုင်ပါတယ်။အဲ့ဒါတွေအားလုံးကို Banksy ကတနေရာထဲမှာစုထားပြီးတော့တိတ်ကိုထူကြပါတယ်။စိတ်ညစ်ညူးနေကြတဲ့ပုံစံနဲ့ဧည့်လန်းညွန်တွေအဲ့ဂျူတွေကိုမြင်ရမဲ့ Desmaland အပန်းဖြေဥယျာဉ်ကြီးကြောင့်ဒေသခံတွေသာမကကဘာတဝမ်းက Banksy ရဲ့ပြည်သက်တွေကတော့အင်မတန်မှစိတ်လှုပ်ရှားနေကြပါတယ်။ At first I found it a bit strange. စသချင်းတော့အမျိုးကြီးလို့ထင်တယ်ဒါပေမဲ့အခုတော့တကယ်ကောင်းတယ်လို့ထင်ပါတယ်။Surreal. It's just unlike anything else you've ever seen. တတော်ကိုထူကြပါတယ်။ကျွန်မတွေ့ဘူးသမျှဘာနဲ့မှကိုမတွေ့ပါဘူးရှင်။ပုံမှန်အပန်းဖြေဥယျာဉ်ကြီးတွေနဲ့လုံးဝကွဲပြားနေတဲ့သူ့ရဲ့ Desmaland ဥယျာဉ်ကြီးကို Banksy ကတော့ကလေးတွေအတွက်မသင့်တော်တဲ့မိသားစုအပန်းဖြေ theme park လို့ဆိုထားပါတယ်။ September 29ရက်နေ့အထိဖွင့်ထားမဲ့ Desmaland ဥယျာဉ်ကြီးကိုဝင်ကားကဒေါ်လာ5ဒေါ်လာလောက်နဲ့ညီမျှတဲ့ Sterling ပေါင်း3ပေါင်ဖြစ်ပါတယ်။ Desmaland ကို August 22ရက်နေ့ကစဖွင့်ပြီဆိုတာသိသွားကြပြီးတဲ့နောက် Banksy ရဲ့ website ပေါ်ကနေလက်မှတ်ဝယ်ဖို့ကြိုးစားသူကထောင်ချီရှိခဲ့ပါတယ်။ရှပ်ပိုင်းအတွင်းမှာကို website ထဲကိုဝင်ကြည့်ကြသူ6တန်းလောက်ရှိတယ်လို့သူရဲ့ပြောခွင့်ရကဆိုပါတယ်။ Banksy အပါအဝင် street art ဖန်တီးသူတွေရဲ့လက်ရာတွေကိုအခုလိုမျိုးရှာရှာပါပါတစုတစည်းတည်းဖြစ်နေတာကိုယ်တိုင်မြင်ချင်တယ်ဆိုရင်တော့ British နိုင်ငံက Western Supermare မြို့မှာအချိန်မီသွားကြည့်နိုင်ကြမှာဖြစ်ပါတယ်ရှင်။ Welcome to Dismoland and joy.မြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်စာမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့ email ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင်။နိုင်ငံတကာမှာထိတ်တန့်ရောက်ခဲ့တဲ့သတင်းတွေထဲမှာအထူးခြားစံပြနေတဲ့သတင်းတချို့ခုဆက်ပြီးတော့ပြောပြပေးပါအောင်မယ်။ဒီအမေရိကန်ပြည်ထောင်စုမိုင်အမီယာဇုံတွဲတွေကဒီထူးထူးခြားခြားရေအောက်ထဲမှာလက်ထပ်ထိမ်းမြတာမို့လို့သူတို့ရဲ့ချစ်သက်တွေကိုတော့ဒီပင်လယ်ရေအောက်ကလှပတဲ့ရေသတ္တဝါလေးတွေကသက်သေမြင်ခဲ့ကြရပါတယ်။ဒါကဒီသက်စွန့်စံပြအားကစားလုပ်ရတာကိုကြိုက်တဲ့သူတွေကတော့ Greek နိုင်ငံကအင်ပတန်လှတဲ့ကမ်းခြေကဒီကြောက်ဆောက်အမြင်ကြီးပေါ်ကနေပြီးတော့ထိတ်ဆုံးကနေပြီးတော့ဒီလေထိခုန်ချခဲ့ပါတယ်။ဒီလိုမျိုးထူးခြားနေတဲ့သတင်းတွေကိုသိရမှာပါ။မက်ခင်ဖြူထွေးနဲ့ကိုအောင်တို့ကတင်ဆက်ထားပါတယ်ရှင်။3 2 1 Green နိုင်ငံကကျွန်းတစ်ခုမှာပြီးခဲ့တဲ့ဩဂုတ်လ20ရက်ကနေ24ရက်အထိစွန့်စားရတာကြိုက်တဲ့သူတွေ Go Fast Game အတွက်စုယုံခဲ့ကြပါတယ် Base Jump လို့ခေါ်တဲ့တောင်စွန်းကနေလေထိခုံသူတွေဟာပင်လယ်ပြပြဝိုင်းနေတဲ့ကျွန်းပေါ်ကကြောက်ဆောင်အစွန်းကနေခုံချပြီးတဝက်လောက်ရောက်မှလေထိဖွင့်ကြတာပါမရွေရှားနိုင်တဲ့အရာဝတ္ထုတွေဖြစ်တဲ့အဆောက်အုံဆက်သွယ်ရေးဒါဝါနဲ့ကြောက်ကဘာစုံတွေကခုံချသူတွေအတွက်ရည်ညွှန်းပြီးအတူကောက် Base လို့ခေါ်ဆိုကြတာပါသူတို့ခုံချတဲ့ပုံတွေကိုကြည့်ပြီးဒီနေရာကိုလာကျင်သူတွေအများကြီးဖြစ်မှာပါလို့ဒီပွဲကိုစီစဉ်သူတဦးဖြစ်တဲ့ Jimmy Pochak ကပြောပါရယ်ဒီတဲတောင်မြင်ပေါ်က1980အစောပိုင်းကပြတ်သွားပြီးတောင်တင်နေတဲ့တင်မောကြီးကိုဆွဲပြူပြီးဒီနေရာကိုဒေသခံတွေကတင်မောပြက်ကန်းကြီးလို့ခေါ်တာပါဒီကျုံးကိုသွားမယ်ဆိုရင်တော့ရေလန်းခရီးတစ်ခုနဲ့သာသွားရောက်နိုင်ပြီးမဆောက်တဲ့ထုံးချောက်ကဘာတွေပေါ်များပါတယ်အမြင့်နေရာကတော့ပေ650ကျော်ရှိပါတယ်လေတိုင်နှုံးပြင်ထန်တဲ့အတွက်ပြိုင်ပွဲသဘောမျိုးမလုပ်ခဲ့ကြပဲကျွမ်းကျင်မှုအလှဘလောက်ပြနိုင်ကြသလဲဆိုတာကိုအဓိကထားခဲ့ကြပြီးတော့အခုလိုခုံချတာမျိုးကို၄ရက်အတွင်းအချိန်ပေါင်း300ကျော်ပြုလုပ်ခဲ့ကြတာပါအမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်မိုင်အမီကစုံတဲ့တွေကတော့
ဩဂတ်စ်လ25ရက်အင်္ဂါနေ့မှာခီလာဂိုမြို့နယ်9မိုင်အကွာရေရောက်ထဲမှာမင်္ဂလာဆောင်ရွက်ကြပါတယ်။ Kimberly Triolet နဲ့ Josh Rodriguez တို့ဟာ Christ of the Deep ရေအောက်ကယေရှုဖရာသခင်ရှိတဲ့ဒီနေရာနဲ့အချိန်ကိုအတိအကျရွေးချယ်ခဲ့ကြတာပါ။ဘာလို့လဲဆိုတော့အဲ့ဒီနေ့ကဒီကျေးတွန်းရုပ်ထုရေအောက်ကိုရောက်ခဲ့တဲ့အနည်း90မြောက်နှစ်ပတ်လည်နေ့ဖြစ်လို့ပါ။သူတို့တို့ဟာဒီရုတ်ထုရှိရေအောက်25ပေအနက်မှာမင်္ဂလာပွဲကျင်းပခဲ့ကြပါတယ်။ရေအောက်မှာအသုံးပြုတဲ့အထူးပြုလုပ်ထားတဲ့မင်္ဂလာသစ္စာပြုစကားတွေကိုကိုင်ဆောင်ပေးတဲ့ Notary ရှင်တွေတယောက်လည်းရေငုပ်ဝတ်စုံဝတ်ဆင်ပြီးတော့ဒီပွဲကိုအတိအမှတ်ပြုပေးပါတယ်။အထူးကင်မရာနဲ့မှတ်တမ်းတင်ထားပြီးတော့သင်္ဘောပေါ်ကဆွေမျိုးတွေနဲ့တငယ်ချင်းတွေကြည့်လို့ရအောင်လည်းလုပ်ထားပါတယ်။ဒီတန်နာကြောက်တဲ့ဥယျာဉ်နေရာကိုကဘာနဲ့ငါခီးတယ်တွေရေငုပ်လာရောက်ပြီးဒီရုတ်ထုနဲ့တန်နာကြောက်တန်းတွေနဲ့အတူဓာတ်ပုံရိုက်ကြတာဖြစ်ပါရဲ့ရှင်ဂျာမနီနိုင်ငံကသိပ္ပံပညာရှင်တွေဟာတန်30လောက်လေးတဲ့ဒိုင်နိုဆောရဲ့တခါမှမတွေ့ဘူးတဲ့ပုံစံနဲ့ခြေရာလမ်းတွေကိုစွန့်ပစ်ထားတဲ့ကြောက်တုစကန်တစ်ခုမှတွေ့ခဲ့တယ်လို့ပြောပါရဲ။ဒီခြေရာတွေဟာနှစ်သန်းပေါင်း145သန်းလောက်ရှိပြီထင်တယ်လို့လည်းသူတို့ကဆိုပါရဲ။မီတာ50ကျော်ရှိပြီးခြေလမ်းပေါင်း90လောက်ရှိတဲ့ခြေရာတွေကိုပုံစံမပြတ်တွေ့ရတာမျိုးရှားတယ်လို့တူဖော်ရေးအဖွဲ့ခေါင်းဆောင် Benjamin English က writer သတင်းဌာနကိုပြောပါရယ်။သူတို့ခြေလမ်းအချင်းအကျယ်ကတော့တမီတာကျော်ကျော်ရှိပါတယ်။ဒီခြေရာတွေဟာလေပင်နဲ့အမိရှည်တဲ့ Sauropod Dinosaur အမျိုးအစားခြေရာတွေဟာမြေကြီးပေါ်မှာလွန်ခဲ့တဲ့နှစ်သန်း145သန်းလောက်ကထင်ကျန်ရစ်ခဲ့တာဖြစ်နေကြောင်းပြောပါရယ်။မြေကြီးတဲကို55စင်တီမီတာလောက်နဲ့ဝင်ပြီးကျန်ခဲ့တဲ့ခြေရာတွေကိုမှန်းဆတိုင်းတာခြင်းအပြင်ဒိုင်နိုဆောဟာတန်30လောက်လေးမယ်လို့ခန့်မှန်းပြောဆိုရတယ်။ဒီခြေရာတွေကိုလေ့လာရင်လွန်ခဲ့တဲ့နှစ်65တန်းလောက်ကဒိုင်နိုဆောတွေမျိုးရုံးပြောက်ကွယ်သွားခဲ့ရတဲ့အချိန်ကာလရဲ့အခြေအနေကိုပိုးပြီးခန့်မှန်းနိုင်လိမ့်မယ်လို့မျှော်လင့်ထားပါရတယ်။အခုလက်ရှိမှာတော့2009ခုနှစ်ကအပျော်ရန်တူပေါ်သူတယောက်တွေ့ရှိထားတဲ့ပြင်သစ်ကဒိုင်နိုဆောအကြီးဆုံးခြေရာဟာအချင်း1မီတာလောက်ရှိပါတယ်ခင်ဗျာ။ပြီးခဲ့တဲ့ဩဂတ်စ်လ23ရက်တနင်္ဂနွေနေ့ကအပေါ်ပိုင်းဗလာချင်းနေအထိမ်းအမှတ်ဖြစ်နေခန္ဓာကိုယ်အပေါ်ပိုင်းဘာမှဝတ်မထားတဲ့အမျိုးသားနဲ့အမျိုးသမီးတွေဟာနယူးယောက်မြို့တော်ကလမ်းမတွေပေါ်မှာဆင်နွှဲခဲ့ကြပါတယ်။အခုလိုသူတို့ရဲ့လှုပ်ဆောင်မှုဟာ Times Square ကခန္ဓာကိုယ်အပေါ်ပိုင်းဗလာချင်းနေဓာတ်ပုံအရိုက်ခံပြီးတော့ပတ်စံရှာသူတွေအပေါ်တိုင်ကြားထားမှုတွေနဲ့လည်းတိုက်ဆိုင်နေတာပါ။နယူးယောက်မြို့မှာတော့ဗလာချင်းနေလမ်းမတွေပေါ်ထွက်တာဟာဥပဒေအရအရေးယူလို့မရပေမဲ့လို့ခန္ဓာကိုယ်အပေါ်ပိုင်းမှာစီးချဲထားပြီးခီးသွွားတွေနဲ့ဓာတ်ပုံရိုက်ခံနေတဲ့သူတွေဟာစိတ်ရှုပ်စရာကိစ္စဖြစ်တယ်လို့ဆိုပြီးတော့မြို့တော်ဝင် Bill D. Blasio နဲ့လူတော်များများကယူဆပါတယ်။ဒီကနေ့ကျင်းပတဲ့အပေါ်ပိုင်းဗလာချင်းနေအဖြစ်ကမ္ဘာနိုင်ငံအတော်များများကမြို့ကြီးတွေမှာလည်းကျင်းပခဲ့ကြတာပါ။အမျိုးသားတွေအနေနဲ့အပေါ်ပိုင်းအင်ကြီးချွတ်နဲ့သွားရင်ဘာမှမဖြစ်သလိုအမျိုးသမီးတွေအတွက်လည်းတူညီတဲ့အခွင့်အရေးမျိုးရှိတဲ့အကြောင်းပြချင်တဲ့အတွက်အခုလိုလှုပ်ဆောင်ရတာဖြစ်တဲ့အကြောင်းပွဲစီစဉ်သူပြောခွင့်ရအမျိုးသမီးတူကပြောပါရရှင်။online ဘောကနေပစ္စည်းတွေမဝယ်နိုင်တဲ့ online shopping လောက်တာတွေပေါ့ Golden Lens Media ကမညွညွလွင်ရဲ့မတူတာလေးတွေစီစဉ်มาသိရပါမယ်ခင်ဗျာမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့မြန်မာနိုင်ငံမှာတနေ့တဲ့တနေ့လူသုံးများလာပြီဖြစ်တဲ့ internet ကဆင်ဆင်းဝယ်ကြတဲ့ online shopping အကြောင်းမတူတာလေးတွေကိုတင်ပြပေးသွားမှာပါရှင် online shopping ဆိုရဲ internet ကိုအသုံးပြုပြီးလူမှုရေးကွန်ရက်စာမျက်နှာတွေ online ရောင်းတဲ့ website တွေကနေတစ်ဆင့်အယောင်းဝယ်လုပ်ကြတဲ့စီးပွားရေးကလွန်ခဲ့တဲ့နှစ်နှစ်လောက်ကစပြီးမြန်မာနိုင်ငံမှာတဖြည်းဖြည်းခေတ်စားလာခဲ့ပါတယ်။ဒါပေမဲ့လည်းငွေကြေးလိမ်လည်တဲ့ပြဿနာတွေ၊ပစ္စည်းလိမ်ရောင်းတဲ့ပြဿနာတွေ၊ပစ္စည်းတင်ပို့တဲ့ရက်ချိန်မမှန်ကန်တဲ့ပြဿနာတွေ၊ပစ္စည်းတင်ပို့လိုက်တဲ့အခါကျတော့မှမယူတော့ဘဲညှင်းဆို့လိုက်တာတွေစတဲ့ပြဿနာပေါင်းစုံနဲ့တော့ online shopping စီးပွားရေးလောကကတည်ငြိမ်မှုတော့မရှိသေးပါဘူး။လုံးလုံးစေမြန်မာနိုင်ငံမှာတော့ online shopping ကိုနိုင်ငံသားကတည်သွင်းလာတဲ့အဝတ်အထည်အလှကုန်အမျိုးသားအမျိုးသမီးအသုံးဆောင်ဆေးအမျိုးမျိုးနဲ့အိမ်အသုံးဆောင်တွေကိုရောင်းဝယ်ကြတဲ့အပြင်မြန်မာနိုင်ငံမှာကိုယ်ပိုင်ထုတ်လုပ်တဲ့ပစ္စည်းတွေကိုလည်းအယောင်းဝယ်ပြုလုပ်ကြပါတယ်။ဒီလိုတဖြည်းဖြည်းလူသိများခေတ်စားလာတဲ့ online shopping ပေါ်သဘောထားတွေကတော့အမျိုးမျိုးပါပဲ။ online shopping တွေများလာတော့ကောင်းပါတယ်မှာအမေတချို့ရေးကြတော့လေအမှန်နေပေါ့အဲကိုက Facebook ပေါ်မှာမြင်တယ်ပေါ့ဒီလိုသူတို့တင်လာတာလေအမေမှားလိုက်တဲ့အခါကျရင်ပုံတိုင်းထွက်လာတာလေးရှိတယ်တချို့ကြတော့အလိုပုံတိုင်းမဟုတ်တာလေးရှိတယ်ဘောနော်အမေအခု online shop မှာအခုနာမည်ကြီးနေတာစာနာလီအဲအဲ့လိုပြည်စီဆိုတော့မှန်ပါလေဟုတ်အတော့ပြီလေကောင်းပါလေတခြားဟာတွေကြတော့တိတ်အဲဘောနော်မစစ်တာကြီးများတယ်ပါလိုက်တဲ့ဟုတ်ဒါပေမဲ့
အင်းရောက်လာပို့ပြရတော့ကောင်းပါတယ်မှာဟိုသွားစရာလည်းမလိုတော့ဘို့ဟုတ်ကိုလိုချင်တာတော့ဓာတ်ပုံလေးကြည့်ပြီးဖုန်းလေးတစ်ချက်ဆက်လိုက်တာနဲ့အင်းကိုရောက်လာပို့ပြရဆိုတာကောင်းပါတယ်ဟုတ်အခုနောက်ပိုင်း online shopping တွေအများကြီးလာတယ်ရန်ကုန်မှာလည်းနောက်ပိုင်းပေါ့နော်အများကြီးလာတယ်အဲ့ဒါအတွက်ကောင်းတယ်လို့တော့ထင်တယ်ဘာလို့လဲဆိုတော့အခုနောက်ပိုင်းလည်းလူငယ်တွေကအပြင်သိပ်မထွက်ဖြစ်တော့ဘူးလေ online ပဲသုံးပြနေကြတာများတော့တို့တော့ဝယ်စရာကြီးပါပေါ့နော်တို့အနေနဲ့လည်းလွယ်လွယ်ကူကူလည်းဝယ်လို့ရတယ်အိမ်နိုင်ရလည်း ပို့ပြီး service တွေလည်းရှိလာတယ်ဆိုတော့လေကျွန်တော်ကနေနေတော့ကောင်းတယ်လို့ထင်နေရှင်ဟုတ်ကောင်းပါတယ် online shopping ကျွန်တော်တို့လူငယ်တွေအတွက်ကကြတော့ online ကအဓိကလို့ဖြစ်နေရအောင်အများနဲ့မနက်မိုးလေးလိုင်းနဲ့ online နဲ့ကြည့်နေတော့ online မှာဘယ်လိုအများကြီးကြောင်းကြားနေလူတိတော့များတာပေါ့နော်အများနဲ့ကျွန်တော်တို့ဆိုလည်းဘယ်လိုမျိုးရေရှည်သွားဖို့တော့မရှိဘူးခင်ဗျာအဲရရင်ကြီးလာရင်တိတ်ပြီးတော့ professional မကြလို့ကျွန်တော်ခံစားလို့ပေါ့နော်အဲနဲ့ကျွန်တော်တို့နောက်ပိုင်းတော့လည်းခဏလောက်တော့ကောင်းပါတယ်ဟုတ်ခဏတစ်ချို့တော့ online shopping တွေများလာတာကောင်းပါတယ်ဘာလို့လဲဆိုတော့တချို့ဟိုလူတွေဆိုရင်ဟိုဟာပေါ့အပြင်မှာ shopping ထွက်ဖို့အချိန်တိတ်မပေးနိုင်ဘူးဒီခါကျတော့ဒီ online shopping တွေကိုပဲအဓိကအားထားနေရတဲ့ customer တွေအများကြီးရှိတယ်ညီမလည်းတွေ့ဘူးတယ်လေချိုးချိုးရေစံကွာလို့ plaza တို့ဒီ market တွေမှာရှောက်ပတ်ကြည့်ပြီးတော့အကြိုက်မတွေ့ရတယ်လည်းရှိရလေအချိန်ကုန်ပြီးတော့ပေါ့နော်အခုဒီ online မှာဆိုရင်တို့ ခွင့်ကြီးလိုက်တယ် browse လုပ်ကြည့်လိုက်တယ်အဲကျွန်တော်တို့တက်တဲ့ပစ္စည်းတွေတွေ့တယ်ခဏရွာွာပေါ့မှားလိုက်တယ်အချိန်လည်းမပေးရအောင်ပေါ့နော်တခုပဲရှိတယ်တို့ risk ကပါလဲဆိုတော့ဒီပုံထဲမှာပြရတာနဲ့ရတာနဲ့တူမတူပေါ့နော်အဲ့ဒါကတော့လေဟိုတစ်ခါတစ်ခါလောက်ဝယ်ကြည့်ရင်ဒီဆိုင်ရဲ့အခြေအနေကိုသိရတယ်အဲဒါဆိုတော့ဟို customer နဲ့ကြည့်ရင်တော့ online shopping ကနေဈေးပဲဒါအများကြီးအဖက်တစ်ဖြစ်တယ်ဈေးရတော့ဒါသူရှင်းကြည့်ရတာလေကိုကြိုက်မှကိုမှာပါတော့ဟုတ်တယ်မလားဟိုပါပေါ့အဓိက quality design ပစ္စည်းတွေထားဒါကတော့ပထမဆုံးနဲ့စမ်းမှာနောက်တစ်ခါလို့အဆင်ပြေဆုံးနောက်တစ်ခါနောက်ထပ်မှာပါတော့ဟို online shopping တွေများလာတော့ customer တွေကောင်းတယ်ညီမတို့အတွက်လည်းကောင်းပါတယ်ဘာလို့ကောင်းလဲဆိုတော့ပြိုင်မဲ့တွေများလာတာ online shopping ပေါ်လာတာတခုကောင်းတယ်ညီမတို့အလှပြင်ဓမ္မတွေကိုကြားတယ်တချို့ဟာကြီးကညီမတို့ကိုယ်တိုင်တော့မသိဘူးသူတို့တွေကြော်ညာမှအမတို့တိတယ်တချို့ဟာကြီးကတော့လိန်တာပေါ့ လိန်တဲ့ဟာတွေပေါ်လာတော့တကယ်တုံးတဲ့လူရှိရပါတော့တိတဲ့လူကြတော့တိတ်ပြီးတော့ဟိုကမဖြစ်ဘူးဩဒါသူလိန်နေတာပဲငါတို့ဒါမှမမှတော့ဘူးဆိုကြည့်တယ်တချို့ကောင်မလေးကောင်လေးကြပါသွားတာရှိတယ်ဆိုတော့သူကဘယ်လိုချားချမယ်ဆိုတော့အလှပြင်ဆိုင်တွေအတွက်ကောင်းတယ်ဒါမှမဟုတ်ဒီတဲ့သိပ်မကောင်းဘူးထင်တာပါညီမနိုင်ငံရဲ့ online shopping ကမှာအယောင်းရဆုံးကတော့ထိုင်းနိုင်ငံကအဓိကတင်သွင်းထားတဲ့အသားဖြူဈေးနဲ့အစီကျဈေးတွေပဲဖြစ်ပါတယ် နိုင်ငံတော်များများမှာတော့ online shopping လုပ်တဲ့အခါကိုယ်ဝယ်တဲ့ပစ္စည်းစိတ်တိုင်းမကျရင်သတ်မှတ်ထားတဲ့ရက်အတွင်းပြန်ပေးပြီးငွေပြန်အမ်းလို့ရပေမဲ့မြန်မာနိုင်ငံမှာတော့အဲ့ဒီစနစ်လုံးဝမရှိသေးပါဘူး။ငွေချေစနစ်ကလည်းနယ်ဝေးကဝယ်မယ်ဆိုရင်ဘဏ်ထဲကိုပစ္စည်းပို့ငွေအရင်ကြိုလွှဲပေးလိုက်ရပြီးတမျိုးရဲဆိုရင်တော့ပစ္စည်းလာပို့တဲ့အချိန်ကြာမှငွေချေကြတာများပါတယ်။ online shopping ဆိုတာတကယ်တော့အင်တာနက်ကိုအခြေခံပြီးတော့အယောင်းဝယ်လုပ်ကြတာဖြစ်ပါတယ်။မြန်မာနိုင်ငံမှာကြတော့အင်တာနက်ကနှေးလွန်အားကြီးတော့ဒီ online ပေါ်မှာတင်ထားတဲ့ပစ္စည်းတွေကိုရောင်းချင်ဝယ်ချင်တဲ့အခါနောက်ဆုံးတော့လဲရောင်းတဲ့နေရာကိုသွားပြီးတော့ဆက်သွယ်မေးမြန်းပြီးတော့ဝယ်ချရတာလဲမတူတာလေးတွေလို့ပဲပြောရမှာပါရှင်။ကြွားညညလွယ်ပါ။ ထောင်ဆောင်ကအော်ဂတ်စ်လ3ရက်တနင်္ဂနွေနေ့ TV Magazine စီစဉ်ကတော့ဒီလောက်ပါပဲရှင်။ VOA TV စီစဉ်တွေကိုအေးရှားဆက် 7ဂျိုရုကနေနေ့တိုင်း9:00နာရီမှစီစဉ်သစ်ကိုတင်ဆက်ပေးနေပါတယ်။နောက်တစ်နေ့ည9:00စီစဉ်သစ်ပြောင်းရင်ဒီလေအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA American Dan ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook စာမျက်နှာပေါ်မှာလည်းဖော်ပြပေးပါရတယ်။တစ